ဒီမှာကျမယောက်ျားဘာလို့ထပ်ပြီးဖောက်ပြန်နေရလဲ။ဒါပါပြီလေ။ဟန်နီဒီနေ့မင်းအရန်ကိုဆွဲဆောက်မှုရှိရဲ့ကွာ။ချက်ကိုရှင်းပြအောင်။အားလုံးရှင်းနေပြီ။ရှင်းဟာလေဘာလို့အဲ့လောက်တောင်ဖောက်ပြန်နေရရှမ်းမိုက်တယ်ဆိုပြီပကုတ်ချင်းနဲ့လည်းပြီးပါရောဟာပြီအနေပဲဆီပါရောက်ကြရဲ့အဲ့ရနောက်ထပ်ဆိုတော့တဲ့ဂျူတီပန်ရှင်ကိုဖမ်းလိုက်ရအောင်လူစီမင်းကငါလောက်ကိုမလိုက်လာပါနဲ့လို့ငါမနှခါပြောတာမင်းရှင်ချမအောင်မလားစစ်စစ်နဲ့အကြောင်းပါဒီလိုအချိန်ကြီးကြောက်လားရောက်ကြရဲ့မင်းဘာတွေပြောနေရလဲဒါငါတို့နုပညာမောင်နှမလေးမင်းနဲ့မောင်နှမလေးရင်းနေရတာငါကောင်ရာမင်းရမပွေးပဲပီတာမင်းဘာဆိုင်လို့မင်းဝင်ပြောနေရလဲပုတ်တက်လေကွာမင်းရအိမ်တော်ရှိရတဲ့ဒီလိုတော့မလုပ်သင့်ဘူးညာငါတို့လောကကိုအဆအပြေအမှလူတွေကအမြင်မကြည့်နေတာမင်းအခုလိုအိမ်တော်ကြီးဖောက်ပြန်လာတော့ငါတို့လည်းထင်သေးရဲ့ကွာနေကြပါအောင်ရှင်ကျမတို့လည်းမေးဖို့ပြေးကြပါရယ်ရှင်ဘာလို့ကျမတို့ဒီလိုလုပ်ရနိုင်လာလဲခုချင်းနေမှာတော့ဘာမှမထူတော့သူစီမြို့မှာအမှန်တိုင်းပြောမှာဒါဆိုဝီခုငါတွဲနေရကောင်းပါလိမ့်မယ်ဟာကိုမင်းကိုလည်းချစ်ပါတယ်အမေရှင်တော့မင်းကချိန်နေအများကြီးပေးခဲ့ပြီးသားခုဟာဆိုဝီကငါရူတမှုတစ်ခုပဲရှင်ကျမတို့တကယ်ပြောနေရလားဘရိုင်းကိုစကားမဆုံးသေးဘူးဆိုဝီကလာပါလေငယ်ရွယ်တယ်နှုတ်ပြတယ်ဆက်စီကြတယ်မင်းစီမှာအဲ့ဒါမျိုးမရှိဘူးဘာကြောင့်လဲတိလာမင်းအသက်ရွယ်ကြောင်းပဲကျမအသက်ရွယ်ကြောင်းဟုတ်တယ်လူစီဟာပေါ့ကျမတို့မင်းနှုတ်ပြရလိမ့်မယ်ပြဲမှာပေါ့ဟိုင်းလက်တီတော့ရဆိုတော့ပရိုဂရမ်လွတ်လပ်ပြီ။ကျော်စရာကောင်းလိုက်တော့ကျမတို့ထက်ခီလာဝမ်းရှော့ကီလာထူရှော့ဒူစီမင်းစင်ပြရလားရှင်းအော်ဘရိုင်းရောကလူပဲဟုတ်ပါတယ်ကျွန်တော်ပြတာပါခင်ဗျာပီတာ။ကျမဘလို့မှအဆင်ပြေမနေဘူးပီတာ။ဆိုဝင်မှာဒါတွေရောဒါတွေရောရှိပြီးရောပါ။ခုမှငယ်မနှုတ်ပြောမှုတွေအပြည့်ပဲ။ကျမမှာကြတော့ပုံတုံးတုံးနဲ့အသက်ကြီးနေရတဲ့လူစီမဲပါလို့ကိုယ့်ကိုဒီလိုမိမပြတ်တရားလို့နှိုင်းနေရတယ်ပေါ့ကိုယ့်ဘုံမကောင်းတဲ့ယောက်ျားတယောက်ပြန်လာဖို့မျော်လင့်နေရတယ်မဲတော်ဝေကျွေးတခုပဲဒီမှလူစီတခါချန်ကုန်မှုတဲ့တော့ဆက်ကုန်မှာတော်ပြီရှင်ကျမအဲ့ဒါရယ်လို့ကျမမကြားနိုင်တော့ဒါဆိုလည်းမင်းကောင်းတဲ့ဒီရှောက်ထုတ်တွေထုတ်လိုက်တော့ကွာကိုလိုဒီကနေထွက်ပြီးတော့အေးစစ်စကားပြောလို့ရမယ်ကော်ဖီဆိုင်ကိုတွားထိုင်ကြတော့တော်ပြီကျမမူးနေတာပဲကောင်းတယ်ရှင်ဝေးဝေးသွားပြေးပါကျမတယောက်ထဲနေပြရစေကောင်းပါလေဒါဆိုလည်းမင်းတကူလိုရင်ငါ့ကိုဆက်သွယ်လိုက်ငါမင်းအတွက်မိတ်ဆွေကောင်းတယောက်ဖြစ်မင်းပြေးနာကိုမျက်ရှိနေ
ชาเด็กดูช็อกจอไลเฮ้ยมิงกะลีมีเอาจาเยซุ่มเป็ดชิงแค่เนี้ยไปหมดล่ะมิโอลาปันดุบิโอเรอะမျိုးသမီးတူကြောင့်မင်းတို့ထားခဲ့တာမဟုတ်လားရှက်ဘလို့တိအေးတိနေရလေမင်းဒါကြောင့်ဘာမှတယောက်တည်းထိုင်ပြီးဝမ်းနဲ့ကြည်ခွင်းနေတာပေါ့ကဲဘာမှပုံနေနေတော့เนาะငါမင်းအတွက်ကူညီနိုင်တဲ့တခုတော့ရှိရဲ့မင်းဖြစ်စင်နိုင်ဖြစ်ဖို့အတွက်လေတုံညာကို09923638 3ကိုအခုပဲဖုန်းခေါ်ပြီးတော့ပြီးတော့ကျွန်မတို့ဒါရီတိုင်းလုပ်ပေးပါလားဟုတ်ဟုတ်ဟုတ်တယ်မင်းရဲ့စိတ်ကူးရဲ့မျှော်လင့်ချက်တွေအားလုံးဖြစ်စီရမယ်လူစီရှင်းချလိုက်ကျမနာမည်ခေါ်ရှင်းချလိုက် Hey Hi ဟုတ်တယ်မင်းနာမည်ရောငါခေါ်လိုက်တာလူစီမင်းဖြစ်ချင်တဲ့စိတ်ကူးတွေအားလုံးဒါရောဒါရောအားလုံးလှအောင်ဖန်တီးပေးမယ်ဟုတ်ပြီလားမင်းတုံညာကို09923638 3ကိုအခုဖုန်းခေါ်လိုက်ရုံပဲဟုတ်လားပေါ့ဟုတ်ကဲ့ချက်လာဟုတ်ကဲအက်စတက်တစ်အန်လီစာကလီနစ်ကကြိုဆိုပါရရှင်ဟယ်လိုဟုတ်ကဲ့ဘယ်စိတ်ပိုင်းတွေပြုပြင်ချင်ပါလဲရှင်စိတ်ပိုင်းအော်ကျမယောက်ျားနဲ့လွယ်နဲ့ဇိုဘီလို့ပြောလေမျက်နှာလှတာလေခန္ဓာကိုယ်လှလှလေနေရနုပြုအောင်ကျမပြင်ချင်တယ်ဟုတ်ပါပြီမင်းဖြစ်ချင်တာတွေအားလုံးဖြစ်စီဖို့ skin app ကတာဝန်ယူနိုင်ပါတယ် skin app မှာကြွတ်တင်တဲ့ဆရာဝန်များနဲ့ FDA ရာပြီးသားဆေးများဆက်များကိုအသုံးပြုထားပြီးမျှတသောဂျီနိုများနဲ့ကုသပေးရမှုမင်းကိုမှော်စတဲ့အထောက်အပံ့ပေးပါတယ်ဟုတ်ရှော့ဒါပါပြီလေแกงซวยซอบผีเอกว่ะชิมาชิมาผีนานี่มีบายผิดเนี่ยแหละหาเมนูอ่ะแล้วเอาผิดเนี่ยโฮเทลตั๋วบาล่ะกว่างาจ้ะรอขอราอยู่แล้วเมนูอ่ะลาตายานี่บาถาอีเลยไม่ดีมาอยู่เนาะยะကျင်းကျမကိုဘာမှပါတော့ဘူးလား။ကိုမြောင်းပဲတော့ထားခဲ့ဘူးလို့ထင်။ကျင်းကိုမိမရ။ညော့နာကြီး။ They might they still the fool does. Deep down I probably knew that think I will be. ဘာမမနေဟယ်လိုလူစီအလှပရအကြံပေးအစီအစဉ်လေးရနေကြိုဆိုလိုက်ပါတယ်အခုမင်းလိုချင်တဲ့အလှတရားတွေပိန်ဆိုင်ရလို့ပြောနေပြီဆိုတော့ဒါ skin aesthetic and laser clinic ရဲ့အကောင်းဆုံးဝန်ဆောင်မှုတွေပဲလीဟုတ်တယ်ကျမအကောင်းဆုံးစေခန်းကိုရွေးချယ်ခဲ့လို့အခုကျမအရင်ပျော်နေတာအခုဆိုရင်ကျမယောက်ျားဘယ်တော့မှဖောက်ပြန်မှာမဟုတ်တော့ဘူးဟွန်းမင်းရဲ့ယောက်ျားမဖောက်ပြန်ဘူးဆိုတာတေချာရဲ့လားရှင်ကျမကိုနောက်နေရလားကျမကိုဘယ်တော့လာနေလဲอืม
ဒါဆိုရင်မိရတကားလေးကိုအရင်ဆုံးတော့ဖွင့်ကြည့်လိုက်ပါအောင်အဖြစ်လို့တကားလေးကိုတော့ဖွင့်ကြည့်လိုက်ပါမင်းအားလုံးရှင်းသွားလိမ့်မယ်လူစီချစ်ကိုရှင်းပြအောင်အားလုံးရှင်းနေပြီရှင်ဟာလေဘာလို့အဲ့လောက်တောင်ဖောက်ပြန်နိုင်ရတာလဲအဲ့လိုမဟုတ်လို့စီသူနဲ့တနေ့ရမှခင်တာသူကနည်းနည်းဆက်ဆောင်မှုရှိတော့ဒါဆိုကျမတက်တာရလို့ရှင်ကပြောချင်တာလားဟုတ်ဟုတ်ဟုတ်အဲ့လိုမဟုတ်သူနဲ့ခဏပတ်သက်ရုံတော့ပါပဲဒီလိုပါချစ်ကကြံတိုင်းနေဆိုပြီးတူစရာရရင်လေးပေါ့ကွာကိုလိုရောက်ကြရတခါလေးမှကြံတိုင်းစားတာကျူဤလာတဲ့ဘီလီနဲ့ခံနေစားတယ်အဲ့တော့ကျမအစားတောင်းမလို့လားဟမ်ရှင်ဟာလေးသိရုံဘုကောင်းတဲ့အကောင်းလေးကျမရှင်သိပ်ဖို့ပဲဒီမမကြီးပါဘီမာလေးနောက်တာမမို့ပဲမမို့你爸爸前面不要我了没？哦，对呗。Hello, Lucy。对嘛，怎么又叫白露特别跑偏了呀嘞？白露嘞，是咯，成功不然弄啊嘞，啥狗你妈撇的喽？跑偏哪些都来嘞，白露妈妈偏来不 ，Lucy。啊，他说怎么打来打去嘞，不留神弄，怎么看到我怎么又偏呗 ？Lucy， 你也好难呢，伢又偏不留神嘛咯呢？哎，你也阿麦丢，他该来吧咯？啊，他说。ကျမတောင်းပန်ပါတယ်ကျမဘာဆက်လုပ်ရမှာလဲကျမခန္ဓာကိုကျမကိုပြန်ပေးမင်းဒီလောက်တောင်လိုချင်နေရင်မင်းကငါနောက်ဆုံးနည်းလမ်းပြောပြမယ်အဲ့ဒါကမင်းကိုမြစ်တာစီနဲ့တကယ်ချစ်ပြီးတန်မိုးထားတဲ့လူနဲ့တွေ့လာတဲ့အခါကျရင်မင်းခန္ဓာကိုပြန်ရလိမ့်မယ်မင်းအခုလောက်ရမှာကမင်းပေါ်မှာကောင်းခဲ့တယ်မင်းရဲ့တူတီသော right person နဲ့တွေ့ဖို့ပဲသူနဲ့မင်းနဲ့ဘွားတစ်မှာအကောင်းဆုံးစူးစမ်းလိုက်ပါ right person ဟုတ်တယ်လေမင်းနားမှာအမြင်နဲ့ရှိရတူပဲပေါ့Peter? ဟမ်။ ਨੇ? ဘာနဲ့တည်ရလဲ။ရှင်။ရှင်ကျမကိုအခွင့်အရေးလို့ရှင်။အမြဲလာခဲ့လို့ပြောထားရဲ့လေ Peter ရဲ့။နော်မမမေကို Peter ရဲ့ရှင်ဘလို့တော့မမတ်မိရလဲ။ဒီမှာမမေကိုပြောပြီးနေ။မမမမိခဲ့ရင်တော့ငါချစ်ခဲ့တဲ့မိန်းမမင်းလိုမိန်းကလေးမျိုးမဟုတ်ဘူး။မင်းကလည်းစိတ်ဝင်စားအောင်ငါဘယ်မိမအောင်မှစိတ်ဝင်လာတော့အဲ့ဒီကိုတော့တလောက်ပြောင်းလေးထားရမှာတင်းဖောက်ပြန်နိုင်လေလာပါ channel ကပြောလို့ right person လို့ထင်နေပီတာကလည်းငါ့ကိုမှတ်တာမမှတ်မိဘူးတဲ့လားဟာစိတ်တွေလည်းရှုပ်လိုက်တာဘဝမှာကိုကိုကိုမေ့ပြီးဒီရောက်ချအတွက်နဲ့အသက်ရှင်ရပင်မန်းလိုက်တာငါကငါပဲချစ်ဖို့ကြိုးစားတော့မယ်တော်ပြီခဏလေးပါဦးပီတာရေဟောဒါပြန်ပြီငါတယောက်တည်းအေးဆေးနေပြစီပွားကျမကျမရှင်းပြကြစီအောင်ရှင်ကျမလေးလှပတဲ့ကောက်ချောင်းရှိတဲ့သူတွေကိုပဲမျိုးသားတွေကသဘောချတယ်လို့ထင်ခဲ့မိလို့ကျမခဏတော့ပါတယ်မှာလေရှင်ကိုယ်ပဲမရနဲ့ဆွေးဆောင်လိုက်မိတာပါရှင်။ကျမအဲ့ထွက်လည်းအများကြီးတောင်းပန်ပါတယ်။တကယ်တော့ရှင်ကကျမပြိုလဲကြနေတဲ့အချိန်မှာရှင်မဲ့ဖိမခဲ့တာပါ။ကျမကအခုလို့အသိစိတ်ကြီးမှန်ကန်အောင်လေရှင်မဲ့လမ်းပြပေးခဲ့တာပါ။ကျမကိုခွင့်လွှတ်ပါရှင်။ကျမတို့ဒီနေ့ကော်ဖီဆိုင်ကြီးမှာအေးဆေးထိုင်ထိုင်ချာနေပါရဲ့။အမှန်ပေါ့။ရှင်ကျမကိုထားခဲ့ကိုကိုတကယ်တမိုးထားပြန်လို့ရတယ်။မင်းစိတ်လှလာလေးပြန်တွေးလိုက်ရပြီဆိုတော့ကိုမင်းနဲ့တူကော်ဖီဆိုင်လေးသွားထိုင်ကြ။မိုက်ဆန်ပြီးတော့မှာ။မိုက်မဆန်ပြီးတော့မှာ
Hello, wah, kopi dah lama ni. Okay, wah, aku mesti dia di sini mana? Mau ni pun ada, cakap lah boleh. Oh, Lucy, Lucy, tak apa. Sang bayi ini dia muda ni. Pita. Cuma, cinta ini itu doa apa? Hello, skema jual barang.